ပိတ်သေးဘူးလား။ဘူးတော်ချုပ်ပြီ။ဘာလုပ်လဲ။မေခင်အစင်ဟုတ်ပြေလာရင်ပြေပါတယ်။သူ့ဟာဘယ်သူတွေလဲ။ဘာလာလုပ်ကြရလဲ။ဘာမှမဟုတ်ပါဘူးရေ။ဘယ်သူတွေလဲလို့ပြောပြရင်လေ။အရေးသိမှာမဟုတ်ဘူး။နော်။မိလိုက်တော့ဒီအကြောင်းတော့ဒီကောင်းနဲ့ဘာမှမဖြစ်ဘူးလို့ပဲသဘောထားပါဟုတ်ပြီလားကဲတော့ပွားရချင်ကျွန်တော်ဘာလုပ်ပေးအောင်မလဲဘယ်လိုမလုပ်ဘူးတော့ခုလာသွားတာအကြီးရဲ့အဖေဖြစ်နေမယ်ဆိုရင်အကြီးဘယ်လိုခံစားရမလဲသူ့ဖေကိုနှိပ်စက်တဲ့လူဆိုပြီးငါ့ကိုမူမလာငါတဲ့သူ့ဖေပေါ်ပို့ပြီးအကြီးကတန်ရုံးစင်ဖြစ်မှာလားဟာရှင်တော်တော်နှိပ်စက်ပါလားကိုမောင်ရဲ့ရှင်တော်တော်နှိပ်စက်ပါလား